มิงลาบาปริตาจิโออิดิกะนี่มาร่อ2023ขุนนี่มาอัจฉันตาซงตอลูเซียอาจองโกตินเซปิตวาลูบารินัมเบอร์10สตีฟบอมาสตีฟแอนโทนีบอมาก็ร่อ2009กะนี่2014ขุนนี่อะที่ Microsoft ยะอมูซองอะยาชิอะเพตาวันทันซองเคเดอเมริกันซีบอยลงงานชินเนยินดีมโยนันตูเตียဖြစ်ပါริตูอะอะคูเฉิงมาซนอเนชั่นแนลบาสเกตบอลแอสโซซิเอชั่นเนลอสแองเจลีคลิปเปอร์ยะเลชิปายชินဖြစ်ပါริสตีฟบอมาရဲ့အတတ်တင်တန်ဖိုးကတော့ 90.5 ဘီလီယံဒေါ်လာရှိနေခဲ့ပြီးကမ္ဘာပေါ်မှာအချမ်းသာဆုံးသောလူ100ယောက်အထက်ကတယောက်ဖြစ်လာစေခဲ့ပါသည်စတီဗ်ဘောမာဟာ Microsoft ကို1999မှာစတင်ဝင်ရောက်လာခဲ့ပြီးတော့2009မှာဆိုရင် BK ကိုကျော်လွန်က CEO ဖြစ်လာခဲ့ပါသည်နံပါတ်9လာဝီပစ်လော်လန်အန်ဝပ်ပစ်ပါအမေရိကန်စီးပွားရေးလုပ်ငန်းရှင်ကုမ္ပဏီပညာရှင်နဲ့အင်တာနက်လုပ်ငန်းရှင်တို့လည်းဖြစ်ပါရင်စာကြည့်ဘရင်နဲ့ကိုကဲကိုပူးတွဲတီထောင်ခဲ့တဲ့အတွက်သူဟာလူတိများပါရင်ကိုကဲရဲ့ပူးတွဲတီထောင်သူဖြစ်တဲ့လာလီပစ်ပါအသက်တင်တန်ဖိုး 92.9 ဘီလီယံဒေါ်လာရှိပြီးတော့ကမ္ဘာပေါ်မှာအချမ်းသာဆုံးသောပုဂ္ဂိုလ်တွေထဲက6ယောက်မြောက်ဖြစ်ပါရင်သူဟာနာမည်ကျော်ကြားတဲ့ SpaceX Company နဲ့ကားပြန်တွေကိုထုတ်လုပ်တဲ့ Kitty Hawk Company မှာလည်းရင်းနှီးမြှုပ်နှံထားသူတစ်ယောက်ဖြစ်ပါရင်နံပါတ်8 Macat AmbaniMarket Abani ကတော့ 93.4 ဘီလီယံနဲ့ရှိပြီးချမ်းသာကြွားတဲ့အိန္ဒိယစီးပွားရေးလုပ်ငန်းရှင်ဖြစ်ကလလိုက်ရဲ့ Industry ရဲ့တည်ထောင်သူနဲ့ Director ဖြစ်တဲ့သူဟာဓာတ်ဆီဒီဆယ်စီနဲ့တဘဝဓာတ်ငွေ့ဘီကိုရောင်းချရှင်းတဲ့ Telecom ကိုစိတ်ဝင်စားတဲ့လူတစ်ယောက်ဖြစ်ပါတယ်။2016ခုနှစ်မှာဆိုရင်အိန္ဒိယနိုင်ငံမှာ 4G Telecom ကိုဖြန့်ဖြူးရောင်းချခဲ့တာကြောင့်အကျိုးအမြတ်များစွာကိုဖြစ်ထွန်းစေခဲ့ပါတယ်။နဘခွန်လာလီအီလီစင်လာလီအီလီစင်ဟာအတတင်တန်ဖိုး 1.3 ဘီလီယံဒေါ်လာရှိပြီးတော့1999မှာစတင်တည်ထောင်ခဲ့တဲ့ Oracle Software ရဲ့ပူးတွဲတည်ထောင်သူပဲဖြစ်ပါတယ်။2014ခုနှစ်မှာကုမ္ပဏီရဲ့ CEO တာဝန်ကိုရန်နာလိုက်ပြီးတော့အခုအချိန်မှာဆိုရင်နည်းပညာအကြံပေးဥက္ကဋ္ဌအနေနဲ့တာဝန်ထမ်းဆောင်လျက်ရှိပါတယ်။လာလီအီလီစင်ဟာ2018ဒီဇင်ဘာလမှာရှယ်ယာ3,000ကိုဝယ်ယူပြီးကတည်းက Tesla Book မှာလည်းတာဝန်ထမ်းဆောင်နေခဲ့ပါတယ်။သူဟာလူနိုင်ကျွန်းကြီးကိုလည်းပိုင်ဆိုင်ထားသူတစ်ယောက်ဖြစ်ပါတယ်။နံပါတ်6ဘေးဂိတ်ဘေးဂိတ်ဟာအမေရိကန်ပြည်ထောင်စုကစီးပွားလုပ်ငန်းရှင်တဦးဖြစ်ပြီးတော့ Bill and Melinda Gates Foundation ရဲ့ပူးတွဲတည်ထောင်သူတစ်ယောက်ဖြစ်ပါတယ်။အတတင်တန်ဖိုးကတော့ 105.3 ဘီလီယံဒေါ်လာရှိပါတယ်။ Paul Allen နဲ့အတူကြီးမားတဲ့ Microsoft Software ကိုပူးတွဲတည်ထောင်ပြီးရနောက်မှဆိုတော့ဘေးဂိတ်ဟာသူ့ရဲ့ company က shareway တော်တော်များများကိုရောင်းချလိုက်ပြီးတော့တရားခိုင်နှုန်းလောက်ကိုပဲခြံထားကတခြားသော stock တွေနဲ့ပိုင်ဆိုင်မှုတွေကိုတည်ထောင်ခဲ့ပါတယ်။ဘေးရဲ့ပိုင်ဆိုင်မှုတွေဟာလွန်ခဲ့တဲ့ April လတုန်းမှဆိုတော့ billion 100ကျော်သွားခဲ့တာဖြစ်ပါတယ်။ Bill and Melinda Gates Foundation ဟာအလိုအတန်ပြုနေတဲ့ foundation တွေအထဲမှဆိုတော့ကမ္ဘာပေါ်ကအကြီးမားဆုံးသော foundation တစ်ခုလည်းဖြစ်ပါတယ်။နံပါတ်5 Warren Buffett Warren Buffett ကတော့ Oracle of Omaha လို့လူသိများကြပြီးတော့ KSSF မှာအောင်မြင်ဆုံးသောယင်းဒီမြောက်နံသူအနေနဲ့သတ်မှတ်ထားရှင်းခံရတာဖြစ်ပါတယ်။ဘာရှာဟတ်ထဝီရဲ့ CEO ဖြစ်ပြီးတော့ GICO Duracell အစရှိတဲ့ company ပေါင်း60ခန်းကိုပိုင်ဆိုင်ထားတာပဲဖြစ်ပါတယ်။သူ့ရဲ့အတတ်တင်တန်ဖိုးကတော့ 105.9 ဘီလီယံဒေါ်လာရှိပြီးကမ္ဘာပေါ်မှာအချမ်းသာဆုံးသော9ယောက်မြောက်အမျိုးသားတစ်ယောက်ဖြစ်လာစေခဲ့ပါတယ်။အသက်17နှစ်အရွယ်မှာပဲသူ့ရဲ့ပထမဆုံးသော stock share ကိုဝယ်ယူခဲ့တာဖြစ်ပြီးတော့အမေရိကန်ကလွတ်တော်အမတ်တစ်ယောက်ရဲ့သားပဲဖြစ်ပါတယ်။နံပါတ်4 Jeff Bezos ကျပ်ပီဆိုဖာအမေရိကန်နိုင်ငံကစီးပွားလုပ်ငန်းရှင်မီဒီယာပိုင်ရှင်ယင်းဒီမြုံနံသူနဲ့စီးပွားဖြစ်အာကတရင်မှုဖြစ်ပြီးတော့အမေဆုံရဲ့တည်ထောင်သူနဲ့အမှုဆောင်အရာရှိအောင်ဥက္ကဋ္ဌတဦးလည်းဖြစ်ပါရင်အမေဆုံရဲ့တည်ထောင်သူနဲ့အမှုဆောင်အရာရှိအောင်ဖြစ်တဲ့ကျပ်ပီဆိုဟာ 113.8 ဘီလီယံအတတ်တင်တန်ဖိုးရှိပြီးတော့ကမ္ဘာပေါ်မှာဆက်ထုတ်ထားမြောက်အချမ်းသာဆုံးသောပုဂ္ဂိုလ်တစ်ယောက်ဖြစ်ပါရင်2019ခုနှစ်မှာဆိုတော့သူ့ရဲ့ဇနီးဖြစ်သူ McKinsey နဲ့ကွာရှင်းခဲ့ပေမဲ့သူ့ရဲ့ရာထူးကတော့ငကူအတိုင်းရှိနေစေပဲဖြစ်ပြီးအမေဆုံမှာရှိတဲ့သူ့ရဲ့ပိုင်ဆိုင်မှု၄ပုံတစ်ပုံကိုသူမစီလွှဲပြောင်းပေးအပ်ထားတာဖြစ်ပါရင်ကျက်ပီဆိုဟာ1994ခုနှစ်မှာဆိုတော့သူ့ရဲ့ကားကိုယ်တော်၄ကန်နေစပြီးအမေဆုံကိုစတင်တည်ထောင်ခဲ့တာဖြစ်ပါရင်ကိုရိုနာဗိုင်းရပ်ကြောင့်လူတွေကအွန်လိုင်းပေါ်မှာဈေးဝယ်ကျတာများပြီးတော့လွန်ခဲ့တဲ့နှစ်အနည်းငယ်မှာပဲအမေဆုံဟာအမျက်ငွေတော်တော်များကိုရရှိခဲ့တာပဲဖြစ်ပါရင်နံပါတ်3ကတ်တန်အဒနီကတ္တန်အဒနီကတော့ 134.6 ဘီလီယံဒေါ်လာရှိတဲ့အိန္ဒိယစက်မှုပညာရှင်တစ်ယောက်ဖြစ်ပါတယ်။သူကအိန္ဒိယနိုင်ငံမှာအချမ်းသာဆုံးလူဖြစ်ပြီးအဒနီ Group ရဲ့တည်ထောင်သူဟာသူ့ရဲ့ဘီလီယံနဲ့ရှိတဲ့စီးပွားရေးလုပ်ငန်းကိုစွမ်းအင်ထောက်ပံ့ပို့ဆောင်ရေးစိုက်ဖြိုးရေးအာကသယာဉ်နဲ့တခြားသောစီးပွားရေးလုပ်ငန်းအနေနဲ့ခွဲထားပြီးတော့လှုပ်ဆောင်လျက်ရှိပါတယ်။အိန္ဒိယနိုင်ငံမှာစိတ်ကမ်းဖွံ့ဖြိုးတိုးတက်ရေးနဲ့လုပ်ငန်းများဆောင်ရွက်တဲ့နေရာမှာပါဝင်ထားတဲ့အမန်ဒါဘက်အခြေဆိုင်နိုင်ငံဆောင်လုပ်ငန်းစုတစ်ခုဖြစ်တဲ့အဒနီ group ကြောင့်ကော့ပတန်အဒနီဟာအာရှတိုက်မှာချမ်းသာဆုံးဖြစ်လာစေခဲ့ပါတယ်။နံပါတ်2 Elon Musk Elon Musk ဟာ Space 8တီထောင်သူ engineer ချုပ်နဲ့ CEO ဖြစ်က Tesla ရဲ့ယင်းဒီမြို့နံသူနဲ့ CEO ဖြစ်ပြီးတော့
เดสราเลสิกาโกทโลชิอาพีลูดาริเอปูซังเซตเวลงานโกเปียงเลพัวด้วยจูซานิตุเตียพีกาสเปเอกานิตเซอากาตายินิโกลุตินเลชิบารีอิลุนมาเยเลสิกาคัมปานีเดสราฮาอะคุเฉยมาซะนอ600บิลเลียนลောက်ตัมโพชินิเคปีตุยอัตตินตัมโพกรอ175ดรมา4บิลเลียนดอลลาร์ชินิบารีอิลุนมาเยอากาตายินคัมปานีพีเดสเปเอกาโร100บิลเลียนดอลลาร์ลောက်โกอะโพตันนิเคบารีนัมเบตเตบาเนตอานูบานาอานาก็เปลี่ยนเต็ดနိုင်ငံကပြင်သစ်စီးပွားရေးလုပ်ငန်းရှင်ယင်းနီမြုံနံသူအနုပညာစုဆောင်သူဖြစ်ပြီးတော့ NVMH စင်ခန်ကမ္ပဏီရဲ့တည်ထောင်သူနဲ့အမှုဆောင်အရာရှိချုပ်ကတော့ကမ္ဘာပေါ်မှာအချမ်းသာဆုံးပုဂ္ဂိုလ်တစ်ယောက်ပဲဖြစ်ပါတယ်။သူ့ရဲ့အသက်တင်တန်ဖိုးကတော့174ဒရမခွန်ဘီလီယံဒေါ်လာရှိကလူဝက်ပတန်လိုမျိုးနာမည်ကြီးတစိတ်တွေကိုပိုင်ဆိုင်ထားတဲ့သူ့ရဲ့စီးပွားရေးလုပ်ငန်းစုကြောင့်ဘာနက်အနေရဲ့ပိုင်ဆိုင်မှုဟာဒီနေ့ရဲ့ဒီဇင်ဘာလမှာဆိုတော့175ဒရမခွန်ဘီလီယံတောင်ထိုးတက်လာခဲ့ပြီဖြစ်ပါတယ်။ဟုတ်ကဲ့ပါဒီကနေ့ကျွန်တော်တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့2023ခုနှစ်မှာအချမ်းသာဆုံးသောလူစေရအကြောင်းလေးပဲဖြစ်ပါတယ်။ကြည့်ရှုပေးကြပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါခင်ဗျာ။